Hello, my Mingaba Messiru. Messiru at the Nazamaro, minimize loader, maximize loader, restore loader, close loader, close to a beta one. I radio Messiru, Leila Dama Fibare. Pero General Madata Maga, the Gonjigo, General, the software program go point like that one. And the bomb my bonnet out, general Windows, my bonnet, general Maluare. Hey, window, the window choning a changing a camera, minimize, maximize, restore, close, and the audio don't do that. From other minimize minimize, minimize, blue ambulance in general. Generally, window for much yao, that's how coordinator, that's why the Alga Power, Pew Bow, that's why look at it. That's why my coordinator, minimize look at it, minimize the no live need after damage. No live, no, no live the channel limit. Call the invalid the bomber. That's why my call the invalid. Then when you know, Miss the software and power point live, then when you know the channel before I own it. Obviously, minimize job Miss Ronald Melutine, minimize general test bubble coordinator, general when program test bubble coordinator. Obina, test bubble coordinator, the minimal need Roma, no little need my test bubble coordinator, being Bianwini and the Bob Liu. Bao quay số này liệu trên này bị point này, the chat program, the chat software này là bao nhiêu message. Being message đi ra mà maximize rồi cả blue yaမျိုးနဲ့ဆိုရင်ကျွန်တော်တို့ screen ကိုscreen ကကျွန်တော်တို့ screen ဒီပုံစံမျိုးဖြစ်နေတာပေါ့နော်ဒီပုံစံမျိုးဖြစ်နေတဲ့အခါမျိုးမှာ maximize လုပ်တာ maximize ဆိုတာဒီအလေကောင်းဟာလေးပေါ့နော်ညာဘက်စုံစုံတောက်မှာ3ခုပါတယ်မျိုးစား3မျိုးပါတယ်3မျိုးပါတာရဲ့ဘယ်ဘက်စုံစုံအနှုတ်ပုံစံလေးက minimize လုပ်တယ်ပြီးရင်အလေကောင်းလေးက maximize လုပ်တယ် maximize လုပ်တယ်ဆိုတာကျွန်တော်တို့ရဲ့software program လေး window လေးကိုဒီပုံစံမျိုးခက်သေးသေးလေးဖြစ်နေတယ်ဆိုရင်အပြည့်ဖြစ်သွားအောင်ချဲ့ပစ်လိုက်တာ maximize ဟုတ်ပြီနော်ကျွန်တော်တစ်ချက်နှိပ်ပြမယ် maximize လေးကိုတစ်ချက်နှိပ်ပြမယ်ဟုတ်ပြီနှိပ်လိုက်ရင်ဒီလိုမျိုးအပြည့်ဖြစ်သွားတာပေါ့နော်အဲဆိုရင် maximize ကြောင့်မျိုးလို့နားလည်မယ်လို့ထင်ပါတယ်ပြီးရင် restore လုပ်တယ်ဆိုတာဘယ်လိုဟာမျိုးလဲဆိုရင်ကျွန်တော်တို့ဒီ screen အပြည့်ကြီးဖြစ်နေတဲ့အခါမျိုးမှာနော်ကျွန်တော်ရဲ့ window က screen အပြည့်ကြီးဖြစ်နေတဲ့အခါမျိုးမှာဒီ restore ဆိုတဲ့သူကအလေကောင်းဟာတွေနှစ်မျိုးလုပ်လို့ရတယ်သူကဒီလိုအပြည့်ကြီးဖြစ်နေတယ်ဆိုရင် restore လုပ်မယ်သို့ပေမဲ့မရှိတော့ဒီလိုအသေးသေးလေးဖြစ်နေမယ်ဆိုရင် maximize လုပ်မယ်ပေါ့နော် maximize ဆိုရင်အပြည့်ကြီးဖြစ်သွားတယ်နည်းနည်းသေးလိုက်မယ်ဆိုရင်restore လုပ်လိုက်မယ်ဆိုရင်တော့ဘယ်လိုဖြစ်သွားမလဲဆိုရင်ကျွန်တော်တို့ဒီခက်သေးသေးလေးဖြစ်သွားမယ်ပေါ့နော်ကြီးဖြစ်နေဆိုရင်တော့မှန်ပြင်အပြည့်ကြီးဖြစ်နေဆိုရင်တော့ဒီ maximize ကိုနှိပ်မယ်ပြီးရင်မရှိတော့ထွက်ချင်တယ်ပြီးထွက်ချင်တယ်ဆိုရင်တော့ဒီ close ကိုနှိပ်ရပါမယ် close ဆိုတာကဒီညာဘက်စုံတောင်းကမရှိတော့သုံးနေကြဖြစ်တဲ့ချက်ချေကလေးပါချက်ချေကလေးကိုနှိပ်ပြီးတော့ထွက်လို့ရပါတယ်ဟုတ်ပြီလောလောဆယ်ကျွန်တော်မထွက်သေးဘူးနောက်ထပ်ပြောပြတရားရှိသေးတယ်ဥပမာကျွန်တော်တို့က restore လုပ်လိုက်မယ် restore ဆိုတဲ့ຢာလေးဒီခက်သေးသေးလေးဖြစ်သွားအောင်လုပ်လိုက်မယ် restore down လုပ်လိုက်မယ်ဟုတ်ပြီဒီလို restore down လုပ်လိုက်တဲ့အခါမှာမိတ်ဆွေကဒီ site လေးကိုပေါ့နော် Windows site လေးကိုလိုချင်သလိုချိန်ကြည့်ကျင်နေဆိုရင်ကျွန်တော်ဒီညာဘက်မှာပဲဖြစ်ဖြစ်ဘယ်ဘက်မှာပဲဖြစ်ဖြစ်အပေါ်မှာပဲဖြစ်ဖြစ်အောက်မှာပဲဖြစ်ဖြစ်မိတ်ဆွေတို့လုပ်လို့ရတယ်ဒီလိုဘယ်ဘက်ညာဘက်မြားလေးပေါ်နေတဲ့အခါမျိုးမှာဒီလိုမျိုးမြားလေးပေါ်နေတဲ့အခါမျိုးမှာမိတ်ဆွေတို့ကဖိတက်ပြီးတော့မှကျွန်တော်အရင်သင်ခန်းစာမှာသင်တဲ့ drag လောက်တာပေါ့ဗျာနော်ဒီလိုမျိုးဖိတက်ပြီးတော့မှရွှေ့လို့ရတယ်ဆွဲလို့ရတယ်ကိုလိုချင်တယ်လို့ဒီမျိုးဆွဲလို့ရတယ်ဒီလိုမျိုးကိုလိုချင်တဲ့အတိုင်းတာလေးရောက်အောင်ဆွဲလို့ရတယ်ဒီကောင်ဘယ်ဘက်မှာလောက်တာဒီညာဒီကောင်ညာဘက်မှာလောက်တာဒီဘက်ဘယ်ဘက်မှာလဲလို့ရတယ်မိတ်ဆွေတို့ဘယ်ဘက်မှာလုပ်မယ်ဆိုရင်ဒီဘယ်ဘက်မှာဆိုရင်ဖိတက်ပြီးမှမိတ်ဆွေတို့လိုသလိုဆွဲလို့ရမယ်ပေါ့နော်ပြီးရင် down မှာလောက်တာလို့ရှိသေးတယ်မိတ်ဆွေတို့ဒီ down မှာလုပ်မယ်ဆိုရင်တော့မိတ်ဆွေတို့ကဘယ်ရောညာဘက်ရောအောက်ရောသူလိုကြုံလာလိုက်မယ်မိတ်ဆွေတို့ကြုံနေချဲ့တယ်မိတ်ဆွေတို့စင်ပြေသလိုလုပ်လို့ရတယ်သူ down မှာလောက်တာကျတော့သူနှစ်ဖက်ကိုမျှပြီးလောက်သွားတာဖြစ်တဲ့ဒီဘက်ညာဘက်ရောအောက်ဘက်ရောညာဘက်ရောအောက်ဘက်ရောတွဲပြီးပါလာတာဖြစ်တယ်တောင်းမှလောက်တာကကျတော့လို့ပေါ့နော်ဒီဘေးဘက်မှာလုပ်မယ်ဆိုရင်ဒီလိုမျိုးဘေးဘက်ကိုဖိတက်ပြီးတော့မှ drag လောက်တာနော်ဒီကောင်ကိုလိုချင်တဲ့နေရာကိုဆွဲတာအဲ့လိုမျိုးပေါ်မှာလည်းအဲ့လိုပဲဒီဘောကဒီလိုများလေးကိုပဲဒီဘက်ပေါ်နေပြီဆိုရင်မကျလို့လို့ရပြီဆွဲလို့ရပြီပြီးလို့ရပြီအောက်မှာလည်းအဲ့လိုပဲဒီလိုများလေးနှစ်ဖက်
ပေါ်နေပြီဆိုရင်ပေါ်အောက်မိတ်ဆွေတို့အဆင်ပြေသလိုဆွဲလို့ရတယ်ကိုလိုချင်တဲ့လောက်ချိန်ထားလို့ရတယ်ပေါ့ဗျာနော်ဒီကောင်ကတော့ဒီ Windows လေးကိုကိုလိုချင်သလိုချိန်ညှိတာဖြစ်တယ်ပြီးရင်နောက်ဆုံးတစ်ခုမိတ်ဆွေတို့က close လုပ်တယ် close လုပ်တယ်ဆိုတာကပိတ်တာပါဟုတ်ပါတယ်မိတ်ဆွေတို့ခါတိုင်းလုပ်နေကြဒီကြက်ချီကလေးကိုနှိပ်ပြီးထွက်လိုက်မယ်ဆိုရင်တော့ဒီ software program တွေကထွက်သွားမယ် Windows ကနေမှပြီးထွက်သွားမယ်ပေါ့နော် minimize လုပ်မယ်ဆိုရင်ကျွန်တော်တို့ပြန်ဖွင့်လို့ရသေးတယ်ဒီအနှုတ်လေးနဲ့တိတ်မှာ minimize လုပ်မယ်ဆိုရင်အောက်က task bar ပေါ်မှာရောက်သွားတယ်ပြီးရင်ပြန်ဖွင့်နေတယ်ဆိုရင်ဒီ icon လေးကိုနဲ့တိတ်မှာတစ်ချက်ဖွင့်လို့ရတယ်မိတ်ဆွေတို့က close လုပ်မယ်ဆိုရင်တော့ဒီ task bar ပေါ်မှာ ball နေမှာမဟုတ်တော့ဘူးပျောက်သွားလိမ့်မယ်ဒီကြက်ချီကလေးကိုနှိပ်ပြီးမှ close လုပ်မယ်ဆိုရင်တော့ကျွန်တော်တို့ program ပြီးထွက်သွားလိမ့်မယ်ဟုတ်ပြီဒီနေ့တော့ဒီလောက်ပါပဲမိတ်ဆွေတို့ကျွန်တော်ဒီကနေ့တော့ minimize maximize restore close Windows ချိန်ညှိတာလေးကိုပြောပြခဲ့တာဖြစ်ပါတယ်နောက်နေ့မှာတော့ကျွန်တော်တို့ computer ပိတ်နီးcomputer ဖွင့်နီးရတော့ကျွန်တော်ရင်သင်ခန်းစာတွေတုန်းကပြောပြခဲ့တယ်ကျွန်တော်တို့ system unit ရဲ့ system unit ဆိုတာပုံကြီးရဲ့ power clock လေးကိုနှိပ်ပြီးဖွင့်တာလို့ပြောခဲ့တယ်laptop မှာဆိုရင်လည်းအဲ့လိုပဲ power clock လေးကိုနှိပ်ပြီးဖွင့်တယ်computer ပိတ်နီးကကျွန်တော်တို့ဖုန်းတွေပိတ်နီးလို့ဖုန်းတွေပိတ်တာလိုမျိုး power clock ကိုနှိပ်ပြီးဖွင့်မယ်ဆိုရင်လည်း power clock ကိုနှိပ်ပြီးဖွင့်တယ်ပိတ်မယ်ဆိုရင်လည်း power clock ကိုနှိပ်ပြီးပိတ်မယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးမိတ်ဆွေတို့ computer ပိတ်နီးကိုကျွန်တော်နောက်သင်ခန်းစာမှာပြောပြသွားမှာဖြစ်ပါတယ်ဒီတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးကျေးဇူးအများကြီးတင်ပါတယ်